ပြည်သူတွေရဲ့ဒုက္ခကိုပြန်ပြီးတော့ဆန်းစားရမှာလို့ပြောပါတယ်။ဒါပေမဲ့ပြည်သူတွေရဲ့နိုင်ငံတကာမှာတော့စံနှုန်းမီတဲ့မော်ရယ်တရားဖြစ်လာဖို့ဆိုတာတမတ်ထားတဲ့အရှေ့အမောင်းခန္ဓာကိုယ်အချိုးအစားနဲ့အသွင်ပြင်းအလုံးကိုထည့်သွင်းပြီးစဉ်းစားရမှာလို့လည်းကူကူနဲ့တော့မဖြစ်လာနိုင်ပါဘူး။ ဒါပေမဲ့မြန်မာနိုင်ငံမှာလည်းအဲ့ဒီဆန်နှုန်းတွေနဲ့မှီတဲ့စူပါမော်ဒယ်များစွာရှိပါတယ်။ဒီနေ့မှာတော့ဆယ်လီပီဒီယာမြန်မာကနေပြီးတော့နိုင်ငံတကာနဲ့ရှယ်နာမှာနောက်ကောက်မကြမဲ့ဆန်နှုန်းမီစူပါမော်ဒယ်ရဲ့အကြောင်းကိုဖော်ပြပေးသားမှဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ကိုတောင်းဆိုချင်ပါတယ်နော်။ ဂျူလီလိုတည်ကြတဲ့သူကတော့အာရှထိပ်တန်းမော်ရယ်ပြိုင်ပွဲဖြစ်တဲ့အေရှာနက်စ်တော့မော်ရယ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခဲ့ပြီးတော့တော်ဖိုးထီကိုရှောင်းလန်းနိုင်ခဲ့တဲ့သူပါ။အဲဒီမတိုင်ခင်ကလည်းထိုင်းနိုင်ငံမှာအထွေဆိုင်ရဲ့နိုင်ငံတကာနဲ့လက်တွဲပြီးတော့မော်ရယ်လုပ်တွေကိုလောက်ကန်ခဲ့ပါသေးတယ်။2019ခုနှစ်မှာလန်ဒန် Fashion Week မှာရှောင်းလန်းနိုင်ခဲ့တဲ့ပထမဆုံးမြန်မာမော်ရယ်လေးဖြစ်ပါတယ်။နိုင်ငံတကာမှာအသိမှတ်ပြုခံရတဲ့မြန်မာမော်ရယ်တအုပ်ဖြစ်ပြီးတော့ လက်ရှိမှာတော့နယ်သာလန်နိုင်ငံအခြေစိုက်မက်စ်မော်ရယ်အေဂျင်စီနဲ့လက်တွဲပြီးတော့အလုပ်ကိုလျှော့ရှိပါတယ်။တန်နာလိုင်းတခေတ်တခါကမြန်မာနိုင်ငံရဲ့အကျော်ကြားဆုံးမော်ရယ်တအုပ်ဖြစ်ခဲ့ပြီးတော့မော်ရယ်လောကမှာဆွဲနှောင့်ရှေးဆောင်လမ်းပြဆွဲလဲမမပါဘူး။နိုင်ငံတကာစံနှုန်းနဲ့မှီတဲ့အလှနဲ့စူပါမော်ရယ်တအုပ်အဖြစ်နဲ့ဆယ်စုနှစ်အတန်ကြာရက်တည်နိုင်ခဲ့တဲ့တန်နာလိုင်းကတော့မ
sign got out, Nangandaga runway morally net shin arma. Now come Mataga Wabu. Natasali Kunema, Tang Korea Nanga, Asia More Award Super Bowl got Timianet, Morris Star Award Gole, Yashike Bio, Gabajo Brand Pite, Hugo Boss Net, Shanghai Fashion Wee, Runway Tamale, Shalan and Gay Dubai Pipare. Mimiano Mimiano Garo, Miss Asia Pacific 2014 Go. So, Asia Next Top More Male, but Tamazo, Power Ship Yangare, Nima More to Ule Pipare. Eripemwe Male, Top 7 at Tigo, the language Yashi Gabio, Nangaga Amy Muri, the Pipi Go Sukula Nangara Pipio, Hollywood Yoshi Pite, Invisible Male, Power Dios on Nangare. Lashimaro, Singbu Nangan Tisai, Visit Mora Agency Net, La Duello Galia Shibido, Mata de Kingama, Tangoria, Tedem Minapiade, Pasor Tonet, Jana de Kuma, Drepebio Shaku Gewadi, eh? M. Sign Luke Yamate Demore Dega, the Upiade M. Sign Lugale, Swessa Mushiet got down Lago by Saint Tadalo, Kababoma, Alazon Dai Lubiolo Yare, Yama Sensen, Shinu Antai Gule by Saint Tawadi, eh? Nanganaga Sano Mide, 3 Fashion Day Down Lane, Natasa Gokunet, Paris Fashion Week Go, Dayo Senkaga, Super Morari Dama, Best Street Style Apiane, Popyaka Tingo Kayapio, Nanganaga, Mediari Damale, Sewen Samugo Kangayaware. Okay, Washa, a good Popyapikiragaro, Nangadagawa, a team map you can add the low. Gabata Wanga Super Morari Net Shin Alma, now go Mazame, Yamananga yet, take them or Ribe Pipare. 3 day ma, but do go at Tyson Lesra Gole Popyapita Wauna. Video Lego, a sound teacher should be at Jale, Britannia Alongo Tisutin Shivare. Alome, Pyoshinsia Nia Lirigo, Pansan and Tabazisha.